ရှင်ကုန်းတိုင်းဒေသကြီးမင်္ဂလာတောင်ညွတ်မြို့နယ်မှာရှိတဲ့မင်္ဂလာဇေဝန်အတွင်းရှိစေတွေယူဇနပလာဆာအပါအဝင်မြို့နယ်အတွင်းမှာရှိတဲ့တခြားဈေးဆိုင်ခန်းတွေပြန်လည်ဖွင့်လှစ်နိုင်ရေးအတွက်လာမယ့်ရက်ပိုင်းအတွင်းမြို့နယ်တာဝန်ရှိပုဂ္ဂိုလ်တွေနဲ့ဆွေးနွေးသွားမှာဖြစ်တယ်လို့ပြည်သူ့လွတ်တော်ကိုယ်စားလှယ်တော်ဖြူဖြူတင်းကပြောပါတယ်။အခုတစ်ခေါက်မှာဆိုင်ငန်းတွေပြန်
ဖြစ်တယ်လို့လည်းသိရပါတယ်။ဆိုင်ကန်းနဲ့ပြန်လဲဖွင့်လဲဖို့ဈေးသူဈေးသားတွေရဲ့တောင်းဆိုမှုကြောင့်ဈေးတွေအပါအဝင်မြို့နယ်အတွင်းဖွင့်လှစ်ထားတဲ့ဈေးဆိုင်ခန်းတွေအားလုံးတန်းတူပြန်လဲဖွင့်လှစ်နိုင်ဖို့အတွက်မင်္ဂလာတောင်ကျွတ်မြို့နယ်စီပင်မြို့နယ်အုပ်ချုပ်ရေးအဖွဲ့အစည်းမြို့နယ်ကိုဗစ်ကော်မတီတို့နဲ့ညှိနှိုင်းဆွေးနွေးသွားမှာဖြစ်တယ်လို့တို့ပြည်သူသိငါပြောပါတ
sign ni ha di kane athi phwin kwe myar de bu lo sei tu sei da tchu ga pyo ba de a la ja stay home a mae a di la 30 chen ni thi ya a chong won ni ya le so ro pin ta hnoi ja che pe bu a twet pe ma da ni so ro ai lo lo ya ma bo no tchu wa le ho sat taw sign ni akon lo ne pait tha le naw so minimalize shi ya chuma lo ma yusana pala ja shi le ai ve ri ya lo ne tat tat shi ya bo no so ve ri ya pait tha la mho bu ne ho wa bo sat taw kon ne pe wa lo twet tha ni twet pi ya le အဲ့ဒီစိတ်ငုံကာလာချက်တဲ့အတွက်အခုကဟိုလူတွေကတော့အပြင်သွားနေရပြီးတော့မှန်တယ်ဆိုပေမဲ့ဥပဒေရအာဏာတက်မှာ30ရင်းနေတိရှိနေသေးတာလေဆိုတော့မြို့နယ်လိုက်တရားလို့ပို့ဆိုတာကလည်းအခုအမလို့တော့ဆွေးနွေးဖို့ရရှိရဆိုတာကတချို့ဆိုလို့ရှိရင်ပုဂ္ဂလိကဆိုင်တွေကြတော့ဖွင့်တော့ဘောနော်ဒီလိုကြတော့ဖွင့်ဖို့မရဘူးလို့ပါလို့ရှိရပါဘောနော်အဲ့ချို့ကလည်းစီးပွားရေးကဒီဟိုလူအပ်ချက်ကအဲ့လိုလုပ်
Zedu Zeda in a Patama Kovic Gala, Sangani, Pekaya Bimele, a good job and Pipuare Galama, Longani, Pomo Tika in Laraza, Sangani, Pianle, Punlequin Jalo Relo, Mingla Zia Yima, Achilong San Puntaric Session to Uga, Yovare. Panama, Panama Lino, a big idea, so that you know what, Wabo, Iberlavo, no? Imagine Iberlavo, Jose, the Bawa Yada. Iberlazo, the Chiangala, no? Chiangalazo, the Yahweh. လို့ပြောအောင်မယ်နည်းနည်းပါတတ်တယ်ပေါ့ဗျာကျွန်တော်တို့မှာဒီအပကလာကတော့ကျွန်တော်တို့ကခံနိုင်နေကြအခုကလာဒီစကန်ဝေးကြတော့ကျွန်တော်တို့ကတရင်ကျုပ်နီးတယ်တရင်ကျုပ်ခံနေမှာဖြစ်သွားတယ်ဖြစ်သွားတဲ့အခါကျတော့တရင်လူစည်းရောင်းဒီဝေးရဲ့အတွက်ကတရင်ကျုပ်ဆိုတာတကယ်ရောင်းရတဲ့ကာလပြဆိုတော့အဲ့ဒီအချိန်မှာပြေးလိုက်ရတဲ့အတွက်ကျွန်တော်တို့ကတရင်ကျွန်တော်တို့မှာထိခိုက်မှုက ဘာမှမလဲဘာမှမဆိုင်ဘူးတခြားယူဟိုဘလို့ခေါ်မလဲ။ကိုများတယ်ပေါ့ဗျာ။ပြီးခဲ့တဲ့မေလ�16ရက်နေ့ကရန်ကုန်မြို့ကလက်ကားဈေးကြီးတွေဖြစ်တဲ့ယူဇနပလာဇာနဲ့မင်္ဂလာဈေးမှာရှိတဲ့ဈေးဆိုင်ခန်းတွေအားလုံးကိုပြန်လည်ဖွင့်လှစ်ခွင့်ပြုခဲ့ပေးမလဲ။ကိုဗစ်-19 ကူးစက်မှုတကြောပြန်ဖြစ်ပွားခဲ့တဲ့စတင်ပါလာမှာတော့အဲ့ဒီဈေးဆိုင်ခန်းတွေကိုပိတ်ထားဖို့အတွက်ညွှ